အားလုံးမင်္ဂလာပါယူကေမှာစတေးရဲ့ဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရတယ်ဒါကျွန်တော်တို့ကျွန်တော်တို့အခုအာမတ်ဘင်အာလီစတေဒီယံဆိုတာရှိတယ်ဗျအဲ့ကအာဂျင်တီးနားနဲ့အော်စတြေးလျကံပဲပွဲပေါ့လေအဲ့မတိုင်ခင်ကျွန်တော်ဒီနယ်သာလန်ဘွဲသွားကြည့်တာပေါ့လေခုနကနယ်သာလန်ဘွဲသွားကြည့်တယ်ဒါပေမဲ့နယ်သာလန်ဘွဲကပထမပိုင်းမှာဂိုးပြတ်နေတဲ့အတွက်ကြောင့်က
င်းဒါအမေရိကန်ကိုဒါနိုင်သွားတာပေါ့လေကျွန်တော်တို့ဆော့ပိုင်းတုန်းကတော့ဒါဘယ်လိုပြောမလဲပွဲရတော့ဒါဆော့ပိုင်းအစပိုင်းတော့ excited ဖြစ်စရာအများကြီးရှိခဲ့ပေမဲ့တကယ်တမ်းကစားတဲ့အခါမှာခြေကွာတယ်ဗျခြေကွာတယ်နယ်သာလန်ကပွဲကိုထိမ့်ချုပ်ထားတယ်ဒါဘောလုံးပိုင်ဆိုင်မှုတွေကို USA ကိုပေးကန်ထားပြီးတော့တံပြန်တိုက်စစ်ကောင်တာတွေကြီးကောင်းကောင်းအလုပ်သွားတာအလုပ်လုပ်သွားတာသူတို့လုပ်သွားတဲ့ပုံစံပန်းတို့တံပြန်တိုက်စစ်ရတဲ့အလုံးတိုင်းနီးနီးကဂိုးလူနီးပါးကြီးပဲဒါအဓိကတော့ USA ရဲ့ခန်းစစ်အရန်အားနေတယ်ဗျခန်းစစ်ပိုင်းအားနေတာလည်းပါတယ်တော့ခန်းစစ်ပိုင်းမှာရောနောက်ကွင်းလယ်ကဒီမကန်ဒီတို့ထိုင်လာအဒန်တို့ဘာမှမလုပ်နိုင်ဘူးပထမပိုင်းမှာတော့ဒါဝေယာတို့ဒီတစ်ဖက်ကဒီပူလီစစ်တို့တော်တော်လေးအလုပ်လုပ်ဖြစ်တယ်ပွဲအစပိုင်း15မိနစ်လောက်မှာဆက်တယ်မဖြစ်တဲ့အချိန်နယ်သာလန်ကတော်တော်လေးဟုတ်တယ်ဒါပေမဲ့အချိန်ကြာလာတာနဲ့မြပွဲကတဖြည်းဖြည်းနဲ့ပြောင်းတယ်အဲအထူးသဖြင့်10မိနစ်ထဲရတင်တယ်ဂိုးပိတ်လိုက်ရတယ်လေဒီနေ့ပွဲမှာဒါလက်ရှိဘောလုံးလောကမှာလူတော်တော်များများကြိုက်နေတဲ့ Dancer Dan Free ball လေအိုက်ကစားမရဲ့ခြေစွမ်းပြမှုပေါ့လေအိုက်ကစားမရဲ့ခြေစွမ်းပြမှုနဲ့ Netherlands ဒါဘယ်လိုပြောမလဲနိုင်သွားတာပေါ့သူကိုယ်တိုင်ဂိုးသွင်းတဲ့နှစ်ဂိုးဖန်တီးတဲ့ဖန်တီးသွားတဲ့နှစ်ဂိုးကလည်းပုံစံတူပဲဒါကျွန်တော်ထိုင်တဲ့ဂိုးနောက်ဘက်အချံကွက်တီပဲကျွန်တော်ရဲ့နောက်ဘက်အချံပဲကျွန်တော်တို့အရှိရာအထိမှာဂိုးွားတာဒါ Dancer Dan Free ကဒီနေ့ပွဲမှာ Netherlands တို့အကောင်းဆုံးခြေစွမ်းပြပြီးတော့နှစ်ဂိုးဖန်တီးတဂိုးသွင်းတယ်အမှန်တမ်းပြောရင် Netherlands ဟာကမ္ဘာဖလားပြိုင်ပွဲကိုပြီးခဲ့တဲ့2018ကမ္ဘာဖလားပြိုင်တော့ခြေစွမ်းမအောင်ဘူးဒါပေမဲ့ဒီတစ်ချိန်မှာနီးပြ Hermano donde está Messi donde está Messi come on Messi man thank you vamos Australia hola vamos vamos Australia ဒါတော့ကျွန်တော် Netherlands ပွဲနယ်သာလန်ပွဲဒီ review ပေါ့လေဒါကျွန်တော်အဟိုဘက်ကွင်းကနေလာပြီးတဲ့အချိန်မှာနယ်သာလန်ပွဲလောက်ပြီးတဲ့အချိန်မှာအခုဒါခုနပြောချင်တာကဘာလဲဆိုတော့နယ်သာလန်ဟာဒါအတွေ့အကြုံရှိတဲ့အသင်းများပြီးခဲ့တဲ့2018ကမ္ဘာဖလားပြိုင်ပွဲမှာမအောင်ခဲ့ဘူးမှန်တယ်ဒါပေမဲ့သူတို့ဟာအသေးတစ်ဖြည်းဖြည်းနဲ့စနစ်တကျပြန်လေတိရောက်တယ်ဒါအခုအသေးဆိုကြည့်ပါလူငယ်တွေတော်များတယ်ခွန်ဒါဂက်ဟိုကော်ဒီဂပ်ပိုအပါဝင်တော်တော်များများလူငယ်ကစားမတွေနဲ့လူကြီးတွေပေါ့လေအခုဆန်နာဘက်မှာဆိုရင်တင်ပါရယ်အခေရယ်ဒီဗန်ဒိုက်ရဲ့တွဲပြီးတော့ဒီခုဆိုရင်ကျွန်တော်တို့အဓိကနောက်ခံလူဖြစ်တဲ့ဒီလစ်တာမှာကပ္ပစည်းကြီးတုံးနောက်ခံလူဒီလစ်တာမပါဘူး။ဒါကိုကြည့်ချင်ပြင်နယ်သာလန်ကအပြောင်းလဲတွေအများကြီးလှုပ်ထားတယ်။ကွင်းလယ်မှာလည်းဒါဟိုတနေ့ကခြေစွမ်းပြတဲ့ Classen တို့ပါကိုပြန်ပါတယ်။ဒါအခု Frankie Dion ဥဆောင်တဲ့တိုက်စစ်ကတော့ဒီပိုင်းနဲ့ Cody Gabbo ပေါ့လေ။ American ကဟန်မဲရှိတယ်။ဘောလုံးကတော့ကင်ထားတယ်။ Position အဖြစ်ပထမပိုင်းမှာ60ကျော်ထိရထားတယ်။တကယ်တမ်း Chance ကဘာမှထူးခြားခြားမရဘူး။ဒါကိုရတဲ့အလုံးကိုဂိုးသမားပိတ်သွားတာဂိုးသမားကာကွယ်သွားတာတခါအဝေးကလန့်ကန်တဲ့အလုံးနေဒီလောက်ပဲ half chance တွေပဲရှိတယ် full chance နဲ့တကယ်ဒါအပိုင်ခွင့်ရတဲ့အလုံးကိုနယ်သာလန်ကကောင်တာကနေရတယ်နယ်သာလန်ကတံပြန်တိုက်စစ်၄လုံးလောက်လွတ်တယ်လွတ်သွားတဲ့အလုံးတွေကဂိုးလူနီးပါးတွေကြီးပဲအဲ့ပထမပိုင်း7မိနစ်မှာ Dancer Dan Free ပေးတာကနေ area ထဲမှာ runner play နဲ့လိုက်လာတဲ့ဒါဘယ်လိုပြောမလဲဒီနယ်သာလန်ရဲ့ဒါတိုက်စစ်မှုဖြစ်တဲ့ဒီပိုင်းကကန်သွင်းပြီးတော့1နေဖြစ်သွားတဲ့ဂိုးသမားမတ်ထာနာလုံးဝမတက်နိုင်ပဲနဲ့ခိုးပေးလိုက်ရတယ်စတိုက်ပဲဒါ US ရဖိတယ်ခြေပါကိုရဖို့လဲကြိုးစားတယ်ကြိုးစားတယ်ကြိုးစားတယ်နောက်ထပ်တကူထပ်သွားတာနယ်သာလန်ပဲဒါ Dancer Dan Free ပေးတာကနေပဲဒါညာတော်မှာရှိတဲ့ Daily Blink ပေါ့လေ Blink ကဘယ်တော်မှလာပြီးတော့အဓိက Runner Play ပဲအဲ့ Runner Play ကပဲပုံစံတူဒုတိယကိုထက်ရသွားတယ်ဆိုတော့ပထမပိုင်း43 45အပြည့်မှာပဲနယ်သာလန်ကနောက်တကူထက်ရသွားတော့ Game က Over နှစ်ကိုးပြတ်ပြန်လာစေအကြောင်းမရှိတော့ဘူးအဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ဒါနယ်သာလန်ကဘယ်လိုပြောမလဲဒီပွဲကိုစိုးမိုးသွားတယ် AAC ကသားတယ် USA ကပွဲပြီးကနေမှနှစ်သိပ်ကိုတကူပြန်သွင်းပေမဲ့ဒီနေ့ပွဲမှာအကောင်းဆုံးခြေစွမ်းပြနေတဲ့ Dancer Dan Free ကနောက်ထပ်တကူသွင်းသွားတာပေါ့လေ Dancer Dan Free ဆိုရင်ပြီးခဲ့တဲ့တနေ့ကျော်က PSV ကစားမှာအဲ့တုန်းကယူရိုမှာခြေစွမ်းပြလို့ဆိုပြီးပြောင်းရွှေ့ခြေတန်း20ကျော်လောက်နဲ့ Inter Milan ကိုရောက်သွားတာအခုဆိုရင်ကြည်သေးကြတဲ့ဒါဥရောပထိပ်တန်းကလပ်တွေတော်တော်များများလိုက်တော့မှာ Inter Milan ကတန်း20ရရောက်မယ်ဆိုပေမဲ့အခုလက်ရှိဖုံရဆိုတော့သူကဒီတက်ပူများတော့မှာဖန်တီးမှုနဲ့ချိန်တကူသွင်းတယ်ပြီးခဲ့တဲ့ယူရိုကလည်းအကောင်းဆုံးစွန့်ဆောင်ထားတဲ့ Netherlands နေလက်ရှိချိန်ကြတော့ဒါတော်တော်လေးကိုဒါအချိန်နေကွာသွားပြီဆိုတော့ Netherlands က Luis van Gaal ထက်မှာပြီးခဲ့တဲ့2014တုန်းကကမ္ဘာဖလား semi final နဲ့တက်ပြီးတော့အဲ့တုန်းက Argentina ကိုသူတို့ရှုံးခဲ့တာဒါ penalty ဆုံးဖြတ်မှာရှုံးခဲ့တဲ့ဒီတစ်ချိန် Luis van Gaal ပြန်ကင်တယ်ဒါပြီးခဲ့တဲ့ပြိုင်ပွဲတုန်းကအချိန်မလားဖြစ်တဲ့ Netherlands ကို van Gaal ပြန်ကင်ပြီးတဲ့အချိန်မှာ van Gaal အသင်းကအခုဆိုရင်နောက်ထပ်တစ်ချိန် quarter final ကိုထပ်သွားပြီဆိုတော့သူကင်တဲ့နှစ်ချိန်လုံးမှာပြီးခဲ့တဲ့ချိန်က semi final ဒီချိန်က quarter final ဒါပေမဲ့ Netherlands ဟာဒါထပ်တဲ့တန်တန်နိုင်တာပဲ American အသင်းကဒါအတွေ့အကြုံလူသေးတယ်ဗျအောက်ဆုံးမှာဘလို့ပဲဘလို့ upset လုပ်ခဲ့ဒီညမှာ Netherlands ထက်စာရင်ဒါ USA တက်စာရင် Netherlands မှာ
the Netherlands ga deng ba so yin naw po bi khat khe ma deng ma mho sorry di ho blue bomb le di osu dutiya ya de england osu dutiya ya de de ga american mho le america osu ba iran le shi de ta phat ga di waste le shi de da mae tait lo le ma thu ja u bya ba so waste ga le nyan iran so yin naw ma sait de ne kan kaung kan nai ne da ba mae da Netherlands ga do a si si nai bi lo osu prathama ne tat de lo aku le thap bi nai twa de Dancer Dumfries chase one piano, Louis van Harding, quarter final, go tap beat that way. So, Netherlands had the mind to show ma, Tango Consel Lima, Kapapla to Jay, Tango Consessima to Jay, fine in the Jay that in the Jay Lone Shone, the Tau to Samalet through fine at that day, Tashon Dore, Damit DJ Maro, Drew Dua, Tatia Jay, Van Hagar, Tatuxama, Buama, your Libya Buama, Ta Lone Wagu, Ta Lubim and Libya Buama, Almimu. Da jalu niba picket a chinigan a DJ Tabiro Netherland get him boboli, to Bialabi Chima Netherland Pukala, the Meleshi Chiniaro, Netherland America go, don't go to go, then nine dware, Netherlanga cha chances about Chow Jama, don't go ya on to be a song piano, nine dwarabole, so quarter fine at Dwabi, so Kuchino Yoni, the Australiane, da Ajina, nine at the two Mabajano, Pama Netherland Boy Chiaboli, GBBG Tabi, Pama Bidachima Pier, and Chino Gia and Nakuba to another. Who are the 3-1 and Biwaboli, official 3-1 and Bidora Pibare? So Netherland and Louis Vahati, Tibia Palauti Lopian, I'm lay. What I find a Maduro to me, Dide Kame, Australiane, Atapaga Ajina, and Tatinaga, your Puduna Puigile, Nashi Netherland at Bafoma Bobluminjale, Netherland Gayo, Tatibia Mama Busan and Jishida, Koma, we are much of a Jabba, Alo Jidu de Mare.